2028ခုနှစ်ဇန်နဝါရီလ10ရက်တနင်္လာနေ့ရောင်းနိုင်ရေးသားချင်းမြောက်ကလာပါမြို့နေစားနေဆွေရက်ွက်စပူအေးချောင်းတိုင်းတိလဝီတော်ဇနီတိလဝီတော်ဇနီတိန်တော်ကြီးတွင်ရှိစပူအေးဆန္ဒတော်ပြည့်စည်ရောမြတ်၏ဆန္ဒကြီးမြောက်ဘုရားပူဇဏပုပွဲတော်နဲ့23ချိန်မြတ်ဝိနည်းစာပြန်ပွဲအောင်ပွဲအထိမ်မှထေရဝါဒဓမ္မပူဇာအထူးတရားပွဲမှာဟောကြားအပ်သောဩဝါဒပါတိမအေဟံဟောလေဩဝါဒပါတိမပါတိအားရတော်ဩဝါဒစရတော်ဈာပူဇာတယ်ပါတိမတချို့တလေပဲကြားပူကြပါတိမောဆိုတာကယဟန်တော်ရဲ့ဥပဒေစာအုပ်လေးယဟန်တော်ကကျင့်ကြံနေထိုင်ရမယ်ဝိနည်းပေါ့အဝိနည်းအခြေကြီးကိုကျန်ပြီးတော့ချုံထားတယ်အချင်းချုံထားတယ်ဝိနည်းချင်းစဉ်ကိုပါတိမောတို့ခေါ်တယ်ဒါတော့အကျဉ်လွယ်လွယ်နဲ့တူတူချင်းချင်းလူတွေနားလဲအောင်ပြောပြတယ်ပေါ့ပါတိမောလူအများအခုလူညာသိထားတာကဝိနည်းဆိုရင်ဝိနည်းဆိုရင်ဘယ်လိုဒိဋ္ဌာဗုဒ္ဓရှိတယ်ဒိဋ္ဌာဗုဒ္ဓလောက်ရှိတယ်အဲ့ဒီဒိဋ္ဌာဗုဒ္ဓတစ်ခုစီတစ်ခုစီရဲ့ဒီလိုရှိဒီလိုရပြည့်တယ်ပြည့်တယ်ငါဘယ်လိုရှိလဲအဘခေါ်တော့အဲ့ပြည့်တယ်ငါဘယ်လိုရှိလဲဒါတော့လူအများစုနားလည်တာကဒီသာစုတခုပဲဖြစ်ဖြစ်အသင်အသင်ပဲဖြစ်ဖြစ်လုံယုံတခုပဲဖြစ်ကုမ္ပဏီတခုပဲဖြစ်ဖြစ်အစိုးရဌာနတခုပဲဖြစ်ဖြစ်တိုင်းကြီးတစ်ပြည်ပဲဖြစ်ဖြစ်လူတွေအတူနေလို့ရအောင်လူတွေမှာလိုက်နာရတဲ့စီမင်းစည်းကမ်းတွေရှိတယ်။ရက်ွက်တဲမှာအတူနေနိုင်အောင်ဆိုရင်ဒါအောက်ချိုးရမှုတွေရှိတယ်။လူကြီးတွေရှိတယ်၊ရရလူကြီးတွေရှိတယ်။အဲဒီကနေပြီးတော့ပူဆောင်ပြီးဒီရက်ွက်တဲမှာနေတဲ့လူဘယ်လိုတော့ဖြစ်အတူတူလုံးချမယ်ပဲလို့အပြုမှုမျိုးကမျိုးကိုကျွန်တော်ဖြင့်ရှောင်ကျင်ကြမယ်အဲဒီလိုစီမင်းစည်းကမ်းတွေခြံမှထားပြီးတော့လူတွေအနေနဲ့လိုက်နာနေဆိုရင်တရားနဲ့တရားစကားများဖို့မရှိစကားများဖို့မရှိတဲ့အခါကျတော့နေရတာလူနေရတာအေးတူတူများဟာမနီအရရှိအဲ့တော့ဝိနည်းဝိနည်းဆိုပြီးတခါတည်ကြတယ်မြတ်စွာဘုရားကရှင်ရွယ်တဲ့ရည်ချက်တွေထဲမှာဒီချက်တစ်ချက်ပါတယ်ပါဠိလိုတော့မပြောတော့ပါဘူးရည်ချက်ဝိနည်းတဲ့ခါပေါ်ရဲ့ရည်ချက်ဆက်ချက်ထဲမှာရည်ချက်ဆက်ချက်ကိုအချင်းချင်းပြီးတော့သုံးတတ်မယ်ဆိုရင်ပရမသောအချင်းအချင်းကအတူတူနေနိုင်ဖို့ဒီလိုနေနိုင်ဖို့မိသားစုတည်းဆိုရင်ပိုင်ဆံဘယ်လိုသုံးရမလဲအစားထောက်စာဝတ်နေရတဲ့ဘယ်လိုလုပ်ကြမလဲအဲ့ဒါမျိုးတွေနားလည်မှုရှိတာပူဆောင်တဲ့ပုဂ္ဂိုလ်ဖခင်ပဲဖြစ်ဖြစ်မိခင်ပဲဖြစ်ဖြစ်ဒါမှမဟုတ်နှစ်ဦးစလုံးပဲဖြစ်ဖြစ်အဲ့ဒီလိုရှင်းနေပြီးတော့မိသားစုအတွက်လုံဖို့လုံနေနေထိုင်ဖို့နေထိုင်နေရတဲ့ရှင်းနေပြီးဥဆောင်လာတာ။ဒါတရားဖြစ်ဖြစ်သဘောတရားရဆိုဝိနည်းပါပဲ။နိုင်ငံတော်အနေနဲ့ပြောရင်အဲ့ဒါကျတော့ဥပဒေလို့ခေါ်တာပေါ့။ဒါကြောင့်ဝိနည်းစာပြန်ပွဲလုပ်တယ်ဆိုတာကဘုရားသာနာတော်မြတ်ကြီးဒီကဒီအချိန်ကြီးတောင်းဝန်ထမ်းဆောင်ရဲ့
တန်ဟာတော်တွေစီစီလုံးလုံးနဲ့စိတ်ချမ်းသာတာစာပေပရိယတ်တွေသင်္ကြန်နိုင်ပြီးကျင့်ကြံနိုင်ပြီးဆရာဆောင်ဘုရားရဲ့အဆုံးမတော်ဘုနောင်နှစ်ပေါင်းထောင်ပေါင်းများစွာဆက်လက်ပြီးမြို့ဆက်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဆန်းဆောင်နိုင်အောင်တည်တံ့ပြန်ပွားဖို့အတွက်လုပ်နိုင်အောင်ဆိုပြီးတော့ဒီဝိနည်းတရားနဲ့ရှိရပေါ်လုံးကံရမသူဟာဥပဒေလေးရှိတယ်လို့ဥပဒေဆိုရင်ဘယ်လိုဘယ်လိုဖောင်းမိတယ်ဘယ်လိုကျုံမူနေတယ်ဆိုရင်ကအနိတိပဲဘယ်လိုအမျိုးဆိုရင်တော့အဝါတိပဲဘယ်လိုအမျိုးဆိုရင်တော့ warning ပေးမယ်ဒါမျိုးရှိတယ်။တောင်းမှလည်းဒီကမူလတန်းကြောင့်စားပြီးတော့အလေတန်းကြောင့်ထက်တန်းကြောင့်ဒီသဘောတရားလေးရှိတယ်။လူလက်တဲ့ဆိုတဲ့နိုင်ငံဘုံကအင်္ဂလန်နိုင်ငံမှာ22နှစ်ရှိလူလက်တဲ့ဆိုတဲ့နိုင်ငံသူကဥပဒေအများကြီးပဲသူတို့ရဲ့လွတ်တော်ကအထက်လွတ်တော်မလွတ်တော်အမြဲတမ်းဥပဒေတွေပဲရေးနေဥပဒေတွေရေးနေစီပွားရေးလုပ်တဲ့ဆိုရင်စီပွားရေးလုပ်တဲ့လူတွေချင်းချင်းသူကြီးရဲ့အခွင့်အရေးရအောင်ဘယ်လိုလုပ်ရမလဲနောက်ပြီးတော့ဝိသမလောဘတွေကာကွယ်နိုင်အောင်ဘယ်လိုလုပ်ရမလဲစီပွားရေးစူးစမ်းတဲ့လူကိုအားပေးနိုင်အောင်စီပွားလုပ်ချင်အောင်ဘယ်လိုလုပ်ရမလဲစက္ကန့်ရေးကြရေးချပြပြရေးချပြကြတဲ့အထဲမှာရေးထားတဲ့ဥပဒေရေးထားတဲ့ဥပဒေကသူတို့စီပွားလုပ်ဖို့အတွက်နိုင်ငံစီပွားရေးအတွက်စမပြေဘူးဆိုရင်သူတို့ကကြံဆွေးနွေးပြီးပြင်နိုင်ရှိတယ်ရသော်ဗျာ25နှစ်အတွင်းမှာ45နှစ်ရှိတဲ့အထက်မှာပထမဆုံးနှစ်20ကိုတခက်ဒုတိယ25နှစ်ကိုတခက်အဲဒီလိုခက်နှစ်ခက်ခွဲနေတယ်ဒါဝိနည်းရှုထောင်းလို့ဝိနည်းဆိုတဲ့ပုံပဒေပြန်ထမ်းနေရှုထောင်းနေတယ်အဲဒီခက်နှစ်ခက်ခွဲနေအဲလိုခက်နှစ်ခက်ခွဲတဲ့အထက်မှာဒီနောက်ဆုံး25နှစ်အတွင်းမှာရသော်ဗျာဥပဒေခုဥပဒေခုအကျင့်ခုနှစ်ကျင့်ပြပြပြောင်းလဲတချို့တဲ့ကပေါ်ကြတော့တစ်ကျင့်တချို့တဲ့ကပေါ်ကြနှစ်ကျင့်သုံးကျင့်အဲ့ဒီလိုထားပြီးတော့ဖြီးတာလေးရှိတယ်ပြောင်းလဲနိုင်ရှိတယ်သူရဲ့ technical term သူအသုံးပြတဲ့စကားလုံးတော့မူလပညာဆိုတာပရမဆုံးသမထရဥဒေကြီးရင်နောက်ထပ်ထပ်ပြီးတော့အဲဒီမူလပညာနဲ့မလုံလောက်တဲ့အတွက်တည်းအတွက်ကြောင့်မို့လို့အခြေအနေရပြန်ပြီးထပ်ဖြစ်ရတဲ့ဟာမျိုးတွေထပ်လျှော့ရတဲ့ဟာမျိုးတွေအဲ့ဒါမျိုးကြတော့အနုပညာလို့ခေါ်တယ်ဒါတော့ထားပါတော့အဲဒီလိုလေးဆိုလိုတာကမြတ်စွာဘုရားကအခြေအနေကိုကြည့်ပြီးတော့ခေချင်းနေကြည့်ပြီးတော့ဆက်ဆောင်ပြန်မရှိတဲ့နောက်ပိုင်းမှာတန်ခါတော်တွေကဒီဆက်ဆောင်ပြန်ချမှတ်ထားတယ်။25နှစ်အတွင်းမှာချမှတ်ထားတဲ့အဲ့ဒီဝိညာဉ်ပညာတော်တွေကိုဆက်ဆောင်ပြန်ရဲ့ကိုယ်စားကိုယ်စလေနေနဲ့ကိုယ်စားတော်နေနဲ့လေးစားပြီးတော့လိုက်နိုင်တာအတတ်နိုင်ဆုံးလေးလိုက်နိုင်တာနောက်ထောင်းနဲ့စတဲ့ခုနှစ်လောက်ကအိန္ဒိယနိုင်ငံပါဠိမျိုးဒီမိဂောင်းနာမည်ရှိတဲ့တိဘက်ဒီဘက်ဆရာတော်ရဲ့အတက်ကတူမှာတက္ကပါလုံးမှာရှိတဲ့ထေရဝါဒမဟာယာနဝဇိရယာနဘုရားမှာခိုင်ကြီးသုံးခိုင်ရှိအခန်းကြီးသုံးခိုင်ဝိနည်းဆွေးနွေးပွဲလုပ်တယ်ဝိနည်းကွန်ဖရင့်စ်အဲ့မှာပုံမှန်ဒီပါတီမှာအကြောင်းပါပြ
တရားဝင်တာပါလိမ့်မှာကြာသူဖြစ်မြန်မာနိုင်ငံကအာဒီပါလိမ့်မှာကိုဘယ်လိုနားလဲဘယ်လိုကျင့်သုံးနေနောက်ထိုင်းနိုင်ငံဘယ်လိုနားကျင့်နေအဲ့ဒါလေးကိုနိုင်ရှိပြောင်းတင်ပြလာတယ်ဒီနေ့ညာအဲ့ဒါမပြောပါဘူးပြောရင်အခေါ်တော့အိမ်ငှက်ကိုပြောရင်အခေါ်တော့အိမ်ငှက်ဒီနေ့ညပြောမပေါ်ရပါဒီမောက်ဆရာကညဆောင်ပြန်ဒီလိုဥပဒေအချက်အလက်တွေတင်းနဲ့တုံးတိတ်ခဖို့ဆိုတာကဥပဒေအချက်ကိုပြောတော့ပုံမှန်ဒီပါအဲ့ဒါမျိုးလုံးကြီးလုံးထုံးနေအဲ့ဒါမျိုးဥပဒေစာနဲ့ပြောအဲ့ဒီပုံစံမျိုးနဲ့ခေါ်ထားတာပြညာထားတာမဟုတ်ပဲနဲ့ရသော်ပြတူတူလေးနဲ့လူရင်းတူချင်းဒီထဲမှာဘုံမွေရှိမှာစာဝလေးရှိရှစ်ချောင်းမရှိရှစ်ချောင်းနဲ့တချို့အချောင်းတွေစာချောင်းတချောင်းရဲ့ဒီအပြည့်စုံအပြည့်ရေးမယ်ဆိုရင်စာချောင်းတချောင်းအပြည့်ရေးမယ်ဆိုရင်ဒီချောင်းမရှိဘူးပါဠိဒီဘေးကြီးဒီမှာတွေ့ရတဲ့အတိုင်းအကြောင်းဥပဒေအပြည့်မရေးဘဲနဲ့တဝက်ပဲရေးတယ်။တဝက်ပဲအရေးတယ်။အဲ့တော့ပါဠိအကောပါဠိကပြန်ကောပါဠိကပြန်အဲ့လိုကပြန်ပုံနဲ့မျိုးနဲ့ရေးရတာမဟုတ်ရင်တော့ဒါ6ချောင်းပဲရှိတယ်။အဲ့ဒီ6ချောင်းရဲ့အနစ်သာရကိုဒီနေ့ညလူရင်းလူရှင်နဲ့ရှင်းပြမယ်။ဒီမြတ်စွာဘုရားကပါဠိတော်အနေနဲ့ဒီဒီ paragraph နဲ့ဆိုတာသုံးပုဒ်လို့ပြောမှာသုံးပုဒ်ခေါ်တာတယ်သုံးပုဒ်အဲ့ဒီသုံးပုဒ်ထဲမှာဒီမှာသံဃာတွေဇယံလာငါတဲ့သံဃာတွေရှိခဲ့တဲ့သံဃာတွေတဲ့တတိပြုမိအောင်အဲ့သုံးပုဒ်ထဲမှာပထမတပုတ်နဲ့ဒုတိယတပုတ်ဝိနည်းပါဠိတော်နဲ့ထိုင်ထားပါရဲ့။နောက်ဒီကနေ့ပဲပါဠိတော်မှာရဲ့အဲ့ဒီမှာပါရကျတော့ခန္ဒီပရမန်ဆိုတဲ့အဲ့ဒီစာပိုက်ကိုရှင်းပြထားကမ္မဗရာထဲမှာတော့အဲ့ဒီခန္ဒီပရမန်တဘောတိတ္တကဆိုရယ်တပတ်ကိုဒုတိယပါရမတ္ထာဒါတော့အရေးမကြီးပါဘာကြောင့်ဆိုတော့အနိစ္စာရကတကူမှကြောင်းလဲတာမရှိဒါလေးကိုပြန်ပြီးတော့ပါဠိလိုသိမသုံးမဲ့တရားနာပိဋကတိမမိအောင်ပြောမယ်ဆိုရင်ဒီထဲမှာပါတဲ့သုံးပုတ်ထဲမှာပါတဲ့တပုတ်ကိုတော့ဘုရားနာပိဋကတ်ရဲ့သိပြီလားအလွတ်လေရပြီလားလွတ်ရပြီလားမကောင်းမှုကိုရှောင်ကောင်းမှုဆောင်ဖြူအောင်စေကိုဒါအဲ့တကူကရပြီလားအဲ့တကူပါဒါမဲ့အဲ့ဒီထဲမှာအရေးကြီးတဲ့ဟာလေးအရေးကြီးတဲ့သာပိုက်လေးအစားချောင်းနဲ့တကြောင်ကြာနေတယ်အဲ့ဒီမြန်မာလူပါဠိပြန်တဲ့အဲဆောင်ဖို့ထမမပါအဲ့ဒါတော့အေတံဗုဒ္ဓနာသာသနာမကောင်းမှုကိုဆောင်ကောင်းမှုရှောင်မကောင်းမှုကိုရှောင်ကောင်းမှုဆောင်ပြုအောင်စိတ်ပြုစရာမပြုအဲ့တော့မြတ်စွာဘုရားဆုစုလို့ရအဆုံးပါမကောင်းမှုကိုရှောင်ပါကောင်းမကောင်းတာမလုပ်နဲ့မကောင်းတာရှောင်ပါကောင်းတာကြတော့လုပ်ပါပြီးရင်စိတ်ကိုကျူးစင်အောင်တော့မကောင်းတာမလုပ်နိုင်လို့ပြောတာဒါသီလကိုပြောတာဒါတော့ဒီဒါနာသီလဘာဝနာဒါနာသီလဘာဝနာအစိတ်ကိုကျူးစင်အောင်ထားမယ်အဲ့ဒါဘာဝနာအစဉ်
ဘာဝနာကျင့်ကြံပြီဆိုရင်ပြုစင်လာတဲ့စိတ်အဆုံးထိဆိုရင်တော့အာရတမအာရတဖို့ဆလာတိဒါနဲ့နေစဉ်နေစဉ်စိတ်ဆိုးပြီဆိုရင်အဲစိတ်ဆိုးတာပြေပါအောင်စိတ်ဆိုးတာပြေပါအောင်စိတ်ကိုမမှန်ကန်ကန်ပြန်ပြီးတော့နှလုံးသွင်းလိုက်တယ်ကိုယ်စိတ်ကိုပို့ပြန်ပြီးတော့ဆုံးမတယ်ပြန်ပြီးတော့ထိနေဆိုနေတာသူအတိုင်းညာနဲ့သူစိတ်ကဖြူစင်သွားတော့ပါပဲဖြူစင်သွားEnglish ကမှ do's and don'ts do's ဆိုတာကလုပ်ရမယ် don't ဆိုတာကမလုပ်ရမယ် do's and don'ts ပါဠိစကားကတော့ဒီလုပ်ရမယ် do's ဆိုတာ as ပါဠိ do's d o s do's လုပ်ရမယ်အဲ့လုပ်ရမယ်ဟိုပါဠိလိုစာရိတ္တတိလာတော့ don'ts ဆိုတာD O N T S ပါတယ်နော် don't တော့ verb ကကြိယာတွေကိုဟုတ်နာအနေနဲ့အသုံးပြုတာ so don't မလုပ်ရမယ်အဲ့ဒါကြတော့ဝါရိတ္တသီလလို့ခေါ်တယ်ဝါရိတ္တသီလအဲ့ပါဠိတွေမမှတ်လေရဒါမဲ့တကယ်လို့စာဖတ်လို့အဲ့ဒါနဲ့တွေးခဲ့တယ်ဆိုရင်ဟောတာဆောင်းရံရှောင်းရံဒါပြောတာဆောင်းရံဆိုတာကလိုက်နာမယ်ရှောင်းရံဆိုတာကရှောင်းခြင်းရမယ်ဆောင်းမစီသွားရင်ရှားလို့ဆောင်းစီသွားရင်ဒါလေးမစားနဲ့ဒါလေးစားပါဆောင်းကဆောင်းရံရှောင်းရံမှားလိုက်တယ်အရာကခန္ဓာကိုကြမ်းမအောင်ဒီတိုင်းပါပဲစိတ်ကိုကြမ်းမအောင်လုပ်တဲ့နေရာမှာရသော်ဘုရားကဆောင်းရံချောင်းရံလေးမှားတာအဲ့တော့ပထမနှစ်20မှာဗာဏပေါင်တဲ့ကိုဝင်လာတဲ့ဗန်တော်ရရှင်သူမြတ်ဗျာကတကယ်သဒ္ဓါတရားအားကောင်းတယ်သဒ္ဓါတရားအားကောင်းတကယ်လိုချင်တဲ့စိတ်လေအရင်များတဲ့ခါကျတော့နည်းနည်းလေးပြောရင်သူကနားလေလိုက်နာနားမလဲတဲ့နဲ့တိတဲ့ပုံကိုမစင်လိုက်နေပြီးတော့အဲ့ဒါလေးကိုလိုက်နာပညာဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါတယ်အဲ့ဒါကြောင့်အနေချင်းပြောလိုက်လို့ဆိုရင်ဒီပရမသုနှစ်20ဘာနာရဲ့ပရမသုနှစ်20တွေမှာယဟန်ဖြစ်လာတယ်ယဟန်ကယဟန်ဒီယဟန်မိမဘေကုနဲ့ဘေကုနီသူတို့ကလုံတော့အချင်းချင်းလေးပဲပြောရညာအချင်းလေးပြောဥပမာမေတ္တာထုတ်ထဲမှာကရဏီယမန္တကုတလိနာအဲ့လောက်ပြောရင်ပညာရှိရနားလည်သွားရင်နားမလည်သေးတဲ့ပုဂ္ဂိုလ်ကအကျဉ်းချဲ့ရတယ်ယံတန်တန်နံပဒံပိသမေသအစရှိတဲ့ကိုးကာထာနဲ့တဝက်အဲ့ဒါကြတော့အချင်းပြောမှနားလေတဲ့ယဟန်တော်တွေအတွက်ဟောထားတာအချင်းချင်းလာအဲ့တော့ပြောလို့မှနားမလည်သေးတဲ့ပုဂ္ဂိုလ်တွေအတွက်အထာကထာဆိုပြီးတော့ဗာဠိလိုရှိတဲ့အဲ့ဒါကိုပြန်ချက်လာကွန်မန့်ပေးတာပေါ့ကွန်မန့်ပေးတာ Facebook မှာပေးတဲ့ကွန်မန့်မဟုတ်ဘူးဖေးဆုံးကဖေးကွန်မန့်ကဗျံပဓာတွေပေးကြတယ်ဒါကမြတ်စွာဘုရားရဲ့တရားတော်ဒီအချက်ကတော့ဖြင့်ဘာကိုပြောတယ်ကြီးချာတော့ဘာပြောတယ်အဲ့ဒါလေးပြောအဲ့တော့မကောင်းမှုကိုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားစားသုံးချက်မကောင်းတာရှောင်ပါကောင်းတာလုပ်ပါစိတ်ကိုဖြူစင်အောင်လုပ်ဖြူစင်ကိုဖြူစင်စိတ်ကိုဖြူစင်အောင်လုပ်ပုံလုပ်နေတာဘာသာတိုင်းမှာမရှိဘူးဘာသာတိုင်းမှာမရှိဘုရားဘာသာထက်စောတဲ့ပြမနာဝါဒသူတို့အဓိကတော့ယတရားချီတာပဲ ritual practice ကယတရားချီတယ်ဇာမင်းဆိုရင်မိဘကိုဘယ်လိုပူဇော်ရမလဲနတ်ဖျားကို
ဘယ်လိုခန္ဓာမျိုးနဲ့ပူဇော်ရမလဲဒီဒုတိယစာမျက်နှာတဲ့ပုဂ္ဂိုလ်မင်းရင်မင်းသားဒီအုပ်ချုပ်တဲ့ပုဂ္ဂိုလ်လို့ဆိုရင်ဘယ်လိုလုပ်ရမလဲတတိယအဆင့်ဖြစ်တဲ့ဂုံတွေတွေစီးပွားရေးလုပ်ငန်းရှင်တွေသူတို့ကျတော့ဘယ်လိုလုပ်ရမလဲစာနေတယ်ဘယ်လိုလုပ်သူတို့ရဲ့ဘဝမှာအဆင်ပြေအောင်မကောင်းတာတွေဖယ်ရှားနိုင်သူတို့လူကျင်တဲ့ဟာတွေရအောင်အဓိကရည်ရည်အားကိုအားကိုးတယ်ကျမနာပါလေရည်ရည်အားလုပ်တဲ့နေရာမှာသူတို့ကယွတ်တယ်အယွတ်တဲ့ဟာလည်းပုံနာတွေလည်းယွတ်ဖတ်ပြီးတယ်သူတို့ကလည်းမယွတ်ဖတ်ရအဲ့ဒီတော့ကြည်ကျန်နေဆိုတာကလူတွေအနေနဲ့ပုံနာတွေအဲ့ဒီကာရမန္တန်တွေကိုဝိဒချမ်းတွေကိုရွတ်ဖတ်မဲ့ပုံနာကဘယ်နည်းကဘယ်နည်းသမီးဘယ်လိုဘယ်ဇက်နဲ့မွေးတယ်ဆိုရင်ဘယ်လိုဟာမျိုးလှူပါအဲ့လိုဟာမျိုးမြန်မာပြည်မှာလည်းအဲ့ဒီအယူဆတွေရောက်လာတာပေးတင်ဆရာတွေနဲ့ရေးတရားတွေအမုံတို့အမစီရဖြစ်တဲ့ခါကျတော့ကျောင်းကိုယ်မရှိသေးဘူး။ယန္တိမာယာစိုးရင်ပြီးတော့ကိုယ်မအောင်မစိုးလို့ပြင်းသွားကြည့်။ပြင်းသွားကြည့်ပြီးတော့ခြေထောက်ချပြီးတဲ့ယန္တိမာယာ။ဟုတ်တယ်။ဗုဒ္ဓဝါဒထဲမှာမပါဘူး။ဗုဒ္ဓဝါဒထဲမှာမပါဘူး။ဇေမနဝါဒထဲကနေလာတယ်။ကိုရင်စာဟုတ်ထဲမှာအုံညွန့်နဲ့ထည့်သွားပါ။အမိတဲ့အုံညွန့်နဲ့ထည့်သွားပါ။နောက်ပြီးတော့ကျက်ဥလို့ဘဲဥလို့ငုံဥလို့မစားရဘူး။ဟုတ်ဘူး။အားရှိရတယ်။စာမွေးဖြည့်တဲ့ကအားရှိရစားမယ်။အဲ့ဒါကိုမစားရဘူးဆိုတော့ဒါပြန်မနာပါနဲ့။ပြိဋကတော်ထဲမှာအဲ့ဒါတွေမပါဘူး။အဲ့တော့ဗျမနဝါဒထဲမှာဘာပဲဖြစ်ဖြစ်ပုံနာစီတိုင်းပုံနာကတခုခုဥမာတခုခုလှုပ်ခိုင်းတာတို့တခုခုပူဇော်ခိုင်းတာတို့ပူဇော်အဲ့ဒါမျိုးတွေလှုပ်ခိုင်းနောက်ပြီးပုံနာကပြုတ်ဖတ်ပြီ။အဲ့ဒါကအဓိကသူတို့ဘာသာရဲ့ဗျပုံနာဝါဒဗျမနဝါဒရဲ့အဓိကခြင်းစီအဲ့တော့အဲ့ဒီချင်းစင်ထဲမှာအဲ့ချင်းစင်နေရာဘုသူလက်ထက်မှာရှိပုံနာရဲ့လက်ထက်မှာရှိရှန်တဲ့လူတွေဝေးတာဖတ်ခွင့်မရှိဖတ်တယ်ဆိုရင်ဒီဇက်နေတာလေဖတ်နိုင်ခွင့်ကနည်းလာလေသူဇက်နဲ့ခွဲချတာအဲ့တော့ဘာသာရေးဆိုတဲ့ဟာဒီပြားကျင့်တယ်ဆိုတဲ့ဟာကပုံနာဝါရတဲ့ဇမနာဝါရတဲ့မှာဆိုရင်ဘုသူလက်ထဲမှာရှိလူနည်းစုဖြစ်တဲ့ပုံနာတွေလက်ထဲမှာရှိအဲ့ဒီရည်ရည်ချီတာတချို့နေရာမှာရည်ရည်ချီတာကြတော့ဟိုတရုတ်ကိုမြုပ်ဆိုးတဲ့ဟာတွေပါတယ်ဖိဆန်တွေကိုကြည့်ပူဆိုတာနိကြည့်ပူဆိုတာတချို့နေရာမှာကြတော့လူကိုယ်တော်မှာတက်ပြီးတော့ရုပ်ပုစွာရှိတယ်။တပုံနာဝါဒ၊ပြမနာဝါဒတည်း။အဲဒီဟာတွေကိုမြတ်စွာဘုရားကရှုတ်ချတယ်။အာမြင့်တယ်။အာမြင့်ုံတွေမကဘူး။မြတ်စွာဘုရားကဒီဗုဒ္ဓဘာသာဝင်အားလုံးနဲ့တရားကျင့်ပိုင်ခွင့်၊တရားကျင့်ပိုင်ခွင့်အာဏာ၊တရားကျင့်အခွင့်အရေးအဲဒီခွင့်အရေးကိုပုံနာတွေလက်ထဲမှာထားဆိုဆရာတော်တွေလက်ထဲမှာထားနေမိမိရဲ့လက်ထဲမှာထားပါဒီနေ့အဖြစ်ပြောမယ်ဆိုရင်လူနည်းစုပုံနာတွေကအုပ်ဆိုးထားတဲ့ဘာသာကိုကြီးပြီးတော့မြတ်စွာဘုရားကအဲ့ဒီရေပူဇော်ရေပူဇော်တဲ့ဟာတွေဒီကြေကြေချေဟာတို့တော့ကန့်လို့ခေါ်
干肉包了。明早别让干肉变味了，得被喷了的。干熟了，哎，别嘛卤的好不了嘛，好不？米熟了的，怎么了？米不熟了的，饭不熟了的，这三年打的，哎，那个干，哎，我干的也卤不好。那么干的也熟了干，谁的拿好漂亮？第三天嘛是的，啊，别嘛没熟，别嘛熟。I bring them as she has said them as she. And I'll internalize them. Then do that. I bring them only Macau, Ludain, Ludain, let them have me as I have had her. The Gandia, a gown or so, to me, let them as she will, but do let them as she don't. Go let them as she did. Ludain go Lula Quinn be there. Response with this or that. How will it be?他问了别的，老板的老板款别的，他问别的，老板款别的，这么个事业都过两个单位，卢丹八万块钱的，他就是卢丹嘛嘞，他问是的，他问是的，那种干的呀，我也说不下个，我哪里哪里的干的呀，那比较好点吧，哪里的干的呀。哎呀，你我记得的他们，葡萄发的哪来的啊？看，鲁奈苏那边多，鲁奈苏干啥的那边多？鲁大爷来台，那啥片片没有台币。那对口呀，大家哎呀，我不理解呢，是那个感觉的，你讲来么？没听见咯？鲁大妈个，干的阿叔他干的阿叔，阿对个好呗。这就你妈都没有啊干的样子这个好久了你要说不要干的样子啊今天买起的 intention 你们谁约见谁约见个高的声音还有你波拉的露的漂亮高的约见高的我说我能看高的把高的都我能看高的我能看高的我就说高的但是我是很高的把高拿到我是很高的所以他们路地要过过门拿路问路是的接了是的这里门楼看看孤独了阿孤独了孤独了这里阿孤独最细的不过阿孤独门楼看细的不过都要你做了的这个这个的我越比较表面可能比较表面သူတို့ဘာရဲ့အကျိုးစီးပွားတဲ့အောင်လို့လုပ်မယ်မဟုတ်ညီမသူ့မှာအားငယ်တဲ့ပုံစံမျိုးသူ့မှာစိတ်သူ့ရဲ့စိတ်ထဲမှာမလုံးမချုံဖြစ်တဲ့ပုံစံ insecure ဖြစ်ပုံစံအဲ့ပုံအဲ့လေးတာနေထွက်တာအဲ့ဒီအရေးထွက်လာအဲ့ဒီမနောကံကုသိုလ်လားအကုသိုလ်လားအကုသိုလ်တဲ့မနောကံအကုသိုလ်ကိုအဲ့တော့ရုံးမှအလုံးလုံးတယ်ဆိုရင်အဲ့ဒီစိတ်နဲ့အဲ့ဒီ jealous ဖြစ်တဲ့စိတ်နဲ့မနာလိုဝန်တိုးတဲ့စိတ်စိတ်ထဲမှာ secure မဖြစ်ဘူးလုံလုံချုံမှုမရှိဘူးအဲ့ဒီစိတ်နဲ့လှုပ်လှုပ်တယ်ဆိုရင်သူများနဲ့ပူပေါင်းခြင်းနဲ့စိတ်ထဲမရှိဘူးပူပေါင်းမှုလည်းထဲမရှိဘူးပူပေါင်းမှုလည်းထဲမရှိကိုတည်တဲ့ဟာလေးရှုထားမယ်ကိုတတ်ထားတာလေးရှုထားမယ်အဲ့အမြင်တွေလုတ်တတ်တယ်အဲ့တော့ကံကံဝစီကမတော့ကအမှုတူဖြစ်တယ်။အဲ့တော့မကောင်းမှုကိုရှောင်ကောင်းမှုဆောင်ရှိအောင်စိတ်ကိုထား။အဲ့တော့ဒီမကောင်းမှုကိုရှောင်နိုင်ဖို့အတွက်ဒါမလုံနေဆိုပြီးတော့တင်ပေးုံနဲ့သူမလုံတော့ဘူးပဲ။မလုံတော့ဒါမလုံနိုင်လို့ပြောရင်သူကမကောင်းတဲ့ဒီကံရကံအမှုတူမလုံနိုင်လို့ပြောတယ်သူများကမငင်းစဲနဲ့ဥပမာအဲ့လိုပြောရင်တကယ်လို့လူတယောက်ကကိုယ်လာပြီးတော့စောကားမယ်မလေးမခံလုပ်မယ်ဆိုရင်အဲ့ဒီလူကိုကိုယ်ကအနိုင်ယူနိုင်တဲ့အနေအထားမှာရှင်အဲ့ဒီလူအနေဆုံးပြန်ပြီးတော့ဆဲမှာပဲပြန်မဆဲရင်ဟုတ်ပေါ့အဲ့ထက်ပို့ပြီးတော့အလုပ်ရင်အပိုင်းတိုင်းတိုင်းကြာတယ်ဟုတ်တယ်ပို့ပြီးတော့ဆိုးတာအတက်အန်တဲ့ပြီးနေပြီးနေအဲ့တော့
သူများကိုသူများပေါ်မှာမကောင်းတာမလုပ်နဲ့ပြောရင်ဒီမကောင်းတာမလုပ်အောင်ဘယ်ကြည့်ဆုံးမမှာတော့စိတ်ကြည့်ဆုံးမှာစိတ်ကြည့်ဆုံးမှာအရာရာကိုစိတ်ကဖန်တီးတာစိတ်ကဖန်တီးကောင်းတယ်မကောင်းဘူးစိတ်ကပဲပြောတာအဲ့ဒါကြောင့်ဒီမကောင်းမှုကိုရှောင်ကောင်းမှုဆောင်ပြောင်းစိတ်ကိုထားဆိုတဲ့ဒီအချက်၃ချက်ကဗုဒ္ဓဘာသာရဲ့ principle နော်အခြေခံသဘောတရားအခြေခံသဘောတရားလို့ဆိုတစ်ခုနဲ့တစ်ခုသူကဆက်ဆံကောင်းအောင်လုပ်ဖို့ရသူကကောင်းတဲ့ကြံတဲ့ခါကြမှာဖြစ်တာစိတ်ကိုပြူအောင်ထားတယ်ဆိုတာလူတွေရဲ့အတွေးလည်းပြူစင်အတွေးပြူစင်အောင်ဆိုရင်ဘာပါပြူစင်ရမှာလို့ဆိုရင်စိတ်ခံစားမှုဆိုတဲ့ emotion ပါပြူစင်ရမယ်အတွေးပြူစင်တာတော့ IQ ကောင်းတယ်တို့ပြော IQ မှာစွမ်းရည်ရှိဒါမဲ့တချို့ကအကြောင်းတွေပါအတန်းနေမှာတဲ့ဥတို့တွေမှာစာမွေးဖြည့်တဲ့အခါတည်းအမှတ်တွေများရတယ် IQ ကောင်းတယ် IQ ကောင်းတယ်ဘေးကသူကကိုယ်လာပြီးတော့ရှင်တယ်အဲ့ဒီရှင်တဲ့ရှင်ပြန်နေတယ်မခံနိုင်တခါတခါကျတော့နံပါတ်၁ကနေပြီးတော့နှစ်၃လေးချင်းချင်းသွားမယ်နံပါတ်ချိန်ချင်းမှချိန်အဲ့ဒါမျိုးရှင်တယ်စိတ်ထဲမှာဟိုယူတုံးမရဖြစ်တယ်ဒီကြောင့်မြတ်အဲ့လိုအမျိုးဖြစ်တယ်ဆိုရင်နောက်တခါတခါကျတော့လည်းသူများအကိုပေါ်မှာတခုခုဝေဖန်တာမျိုးတွေရှိကောင်းရှိနေတယ်ရှိတယ်ဆိုရင်အဲ့ဟာကိုဘယ်လို handle လုပ်မှာဘယ်လိုခံတွေ့မှာမသိဘူးစိတ်ညစ်ပြီးတော့တခါခါဒေါသဖြစ်မပြောတင်တာပြောဒီလိုနဲ့ဆက်ဆိုင်တွေဖျက်ပြောကြောင်ကတဲ့ခါမှာသူတို့မျက်နှာတွေ့တိုင်းတွေ့တိုင်းတင်းမမှုတွေဖြစ်ဒီလိုဖြစ်တဲ့ဆင်တာ EQ နေနေတာ emotional quotient ဒီစိတ်ခံစားမှုအသိဉာဏ်ပါတယ်စိတ်ခံစားမှုအသိဉာဏ်နေတယ်တနည်းပြောမယ်ဆိုရင်အုံနောက်အသိဉာဏ်နဲ့နှလုံးသားအသိဉာဏ်နှစ်ခုစလုံးဒီနေ့မနေ့အရှိပိုင်းရန်ကုန်ရှိပန်းတိုင်းကတို့မှာအာဂိလေးပါးကြောင့်အာဂိလေးပါးထဲမှာမောဟကတိစမောဟကတိကုအပြင်းဆန္ဒကတိတကုဒေါသကတိတကုဘယကတိတအစင်တိုင်းတော့မဟုတ်မောဟကိုအရင်ပြောချင်လို့သူနဲ့စပြောတာမောဟကတိကတာ IQ နဲ့ပတ်သက်တယ်နားမလည်လို့အမှားလုပ်မိမောဟကတိစသန္တာကတိနဲ့သန္တာကတိနဲ့ဒေါသကတိနဲ့ဘယကတိသန္တာကလိုချင်လို့ဒေါသကစိတ်ဆိုးလို့မကြိုက်လို့မုန်းလို့သန္တာကြတော့ကြိုက်လို့ရှင်းလို့အဲ့ဒါနဲ့အာဂိပြုမှုဖြစ်တယ်ဘယကတိကြတော့ကြောက်လို့မလုတ်သင့်ပဲနဲ့လုတ်တယ်လုတ်သင့်ရနဲ့မလုတ်အဲ့ဒါပဲအဲ့တော့အဲ့ဒီမှာမောဟကတိက IQ နဲ့ပတ်သက်တယ် IQ နဲ့ပတ်သက်ပြီးတော့အာဂိဖြစ် prejudice တို့ bias တို့ discrimination တို့အဲ့လိုခွဲထားတာတွေအဲ့ဒါမျိုးတွေမျက်နှာလိုက်တယ်အဲ့ဒါမျိုးတွေဖြစ်အဲ့ဒါမောဟကတိအဲ့ဒါသန္တာကတိရေဒေါသကတိဒေါသကတိရေဘယ်ရကတိအဲ့သုံးခုကသူက EQ နဲ့ပတ်သက်တယ်သူက negative emotion နဲ့ negative emotion ကို negative emotion ဖြစ်မှလည်းမသိဘူးဖြစ်ပြီးတော့ကိုယ်စိတ်ကိုကိုယ့်ရဲ့အတွေးတွေကိုအဆိုးမိုးသွားတယ်အုပ်ဆိုးသွားတယ် dominant ဖြစ်သွားတယ်အဲ့ဒီကနေပြီးတော့အပြုတ်မှုတွေအပြောဆိုတွေမာပြင်းသွားတာအဲ့တော့ emotion ပြောတာကြီးတယ်ဒီမှာလည်းဒီတိုင်းပဲစိတ်ကိုဖြူစင်အောင်ထားပါဆိုတဲ့နေရာမှာဒါကအတွေးဖြူစင်တာနဲ့စိတ်ခံစားမှုဖြူစင်တာ thought and emotion နှစ်ခုစလုံးအဲ့ဒါက
တခုပြီးသွားပြီဘဝနာပါတိမှာပါဠိတော်ယူစရာမလိုတော့မကောင်းမှုကိုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုယ်ထံဆိုလိုက်ပေါင်းသုံးခေါက်တော့အခြေခံမူဝါဒတဲ့ principle အခြေခံမူဝါဒလို့ပဲဘာလို့ခေါ်တော့အခြေခံမူဝါဒ၃ချက်ရှိတယ်မကောင်းမှုကိုကောင်းမှုကိုစိတ်ကိုအခြေခံမူဝါဒ၃ချက်ရှိနောက်ဒုတိယတစ်ချက်ကဈာပူနာဝရှိအောင်ကုသိုလ်ရအောင်ပါဠိတစ်ချက်တော့ရွတ်ပြမယ်နော်ပါဠိတစ်ချက်ရွတ်ပြမယ်ခန္တီပရမံတဘောတိတ္တကနိဗ္ဗာန်ပရမံဝတ္တံတိဗုဒ္ဓနာဟိပပစီတောပရူပကာတိနာတမနောဟောတိပရံဝိဟိတယံတို့ပါဠိဒီမှာပဲထားနံပါတ်၁ကသီခံမှုခန္တီတရားအမြင့်ဆုံးအကျင့်စဉ်ဖြစ်ပါလေ။နိဗ္ဗာန်ကအမြင့်ဆုံးချမ်းသာမှုဖြစ်တယ်။သူတို့ဘာကိုလည်းပဲ no harm in သူတို့ဘာကိုမငင်းစဲဘူး။အဲသူတို့ဘာကိုအဲသူတို့ဘာကိုမတတ်ပြန်ဘူး။နာဝိဟိတယံသူတို့ဘာကိုမနစ်စက်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီဒုတိယနှစ်ချက်ကအကြမ်းမဖက်နဲ့ non violence အကြမ်းမဖက်အဲ့တော့လေးချက်ကိုသုံးချက်ဖြစ်အောင်အချင်းချင်းမယ်ဆိုရင်နံပါတ်၁ကဒီကံစိတ်ညံ့ညံ့မွေးပါဗုဒ္ဓတရားလိုဒီကံစိတ်အစာတော့စိတ်တိုင်းမကြိုက်နဲ့ဒီကံပါญาติอุตุเอล้นเนปูล้นเนโมโมยาล้นเนอะละติกันมาอลุตวาระคามาลุ่มผ่องแผ่นเพติโกเนลุ่มผ่องแผ่นบุเนกว่าละชินชิแมอะด้วยก็กว่าละชินชิอะละติกันมาเสียให้กว่าละชินชิแมอะละติกันมาติกันเนี่ยในมาติกันมาคันดีดีคันดีดีတရားကအမြင့်ဆုံးခြင်းစီနိဗ္ဗာန်ကအမြင့်ဆုံးပန်းတိုင်နောက်ပြီးတော့အကျမ်းမဖက်တဲ့အကျင့်ဒီအကျင့်ကိုကျင့်နေဆိုရင်ဒါယဟန်ပိဒဝိအကျမ်းမဖက်ယဟန်ပိဒအဲ့တော့ဝိနည်းတဲ့ခါဖို့တခုစီတခုစီမြတ်စွာဘုရားဟောမထားအဲ့လိုဟောမထားဟောမဲ့စာပြီးခံပါအကျမ်းမဖက်နဲ့နိဗ္ဗာန်ဆိုတာကစိတ်ကိုညှိဆောင်လို့ပါစိတ်ကိုညှိဆောင်လို့ပါနိဗ္ဗာန်ကဘာလို့ဆိုပြီးဒီလိုပဲဆွေးနွေးကြအဲ့တော့ဒီနေ့ညလွယ်လွယ်လေးဘုံမနာလဲတော့ပြောပြမယ်ဆိုခါတိုင်းအလုပ်သွားတဲ့အခါမှာ၅ရက်အလုပ်သွားတဲ့အခါမှာဒီနေ့ကို၅ချိန်ဒေါသဖြစ်တယ်ဆိုရင်ဘယ်နှချိန်ဖြစ်သွားမလဲ၅ရက်ဆိုတော့25ချိန်အဲ့တော့ဒါကိုမမှန်ကန်ကန်နှလုံးသွင်းပြီးတော့ဒေါသဆိုတာမကောင်းဘူးငါဒေါသဖြစ်နေငါစိတ်ဒုက္ခဖြစ်တယ်သူတို့ဘာစိတ်ဒုက္ခဖြစ်တယ်တခြားလူကဒေါသဖြစ်နေပဲသူလည်းဆေးဒုက္ခဖြစ်ငါလည်းဆေးဒုက္ခဖြစ်ဒေါသကိုဒုက္ခအနေနဲ့ကြည့်ပြီးတော့ဒီဒေါသကို manage လုပ်တယ်ကင်တွဲတယ်ဆိုရင်ဒုက္ခအနေနဲ့မြင်ရ25ကျင်နေပြီးတော့ကျင်ငယ်လောက်ပဲရှိသွားတာနိဗ္ဗာန်နဲ့နည်းနည်းလေးပို့နှီးသွားတာဘေးကလူတွေသူတို့အမူအရာပြောင်းပြောင်းမပြောင်းပြောင်းသူတို့ရဲ့စိတ်သဘောဓာတ်ပြောင်းပြောင်းမပြောင်းပြောင်း
မပိုင်ကကိုကြိုးစားမှုမှုနဲ့ကိုရဲ့ EQ ကမြင်လာပြီ emotion the management anger management ဆိုတဲ့အရာတွေမြင်လာပြီးတော့သူတို့ဘာပဲပြောပြောကိုစိတ်ချမ်းသာမှုမတိခိုက်တော့တခါမှဒေါသမဖြစ်တော့ဘူးဘသူဘာပဲပြောဒေါသမဖြစ်တော့ဘူးဒါနိဗ္ဗာန်ရဲ့အရာပါနည်းနည်းခံစားရအမြဲပါပြတ်သွားရင်တော့အနာဂတ်စိတ်ရဲ့နိဗ္ဗာန်ကိုခံစားရတော့ဒေါသငြိမ်းပါပြီအဲ့တော့နိဗ္ဗာန်ဆိုတဲ့အခါဒါမြောက်ပလမျိုးတယ်ဆိုတော့တခြားနိဗ္ဗာန်ဆိုတဲ့မြို့တစ်မြို့ရှိအဲ့လိုမဟုတ်ဘူး။ကြာဘူးရမလားနိဗ္ဗာန်ရွာပကုသနာပြန်ပဲမှရှိတယ်။ပကုသနာပမတ်ပကုနေကပကုသနာပြန်နိဗ္ဗာန်ရွာဆိုတဲ့ရှိ။အော်အခုခေတ်ကျတော့အကြောင်းစရာပိုကောင်းသေးတယ်။တချို့ကားတွေကိုဗာရင်လို့ခေါ်တော့နိဗ္ဗာန်ရင်ကြောင်းစရာပိုကောင်းနိဗ္ဗာန်ရင်ဘယ်သူမှမစည်းကျင်ဟုတ်တယ်မလားဘယ်သူမှမစည်းကျင်အဲ့တော့အဲ့လိုရင်မျိုးကိုနိဗ္ဗာန်ရင်လို့သွားလို့နာမည်ပေးခါကျတော့နိဗ္ဗာန်တိတ်ခါကျတော့ဟုတ်တယ်မလားအဲ့တော့negative emotion တွေ negative ဖြစ်တဲ့အနုလက္ခဏာဆောင်တဲ့ဒီစိတ်ခံစားမှုတွေလုံးဝမဖြစ်တော့ဘူးဆိုရင်လုံးဝမဖြစ်တော့ဘူးဆိုရင်အဲ့ဒါနိဗ္ဗာန်ပဲနိဗ္ဗာန်ဆိုတာကနိဗ္ဗာန်နိဝါဏအစကလုံးနှလုံးနိကမရှိတော့တာဝါဏကအဲ့ဒီလိုတုံ့ပြန်တတ်တယ်negative emotion တွေကြောင့်တုံ့ပြန်တတ်တယ်။လိုချင်တာမရရင်တုံ့ပြန်တတ်တယ်။မကြိုက်တာတွေးရင်တုံ့ပြန်တယ်။ emotional reaction ကိုအဲ့ဒီတုံ့ပြန်မှုတွေမရှိတော့ဘူး။မရှိတော့။အဲ့တော့နိဗ္ဗာန်ကိုဒီမှာနေနေတယ်။အဲ့ဒီနိဗ္ဗာန်ရနိုင်တယ်။ဒိဋ္ဌိနဲ့ဝိသေကိစ္စဆိုတဲ့ဒီဒိဋ္ဌိကတော့အမြင်မားတယ်ဆိုတာဒါကတော့ IQ နဲ့ပတ်သက်တယ် IQ နဲ့ပတ်သက်တယ်မဟုတ်တာကိုဟုတ်တယ်ထင်မရှိတော့ရှိတယ်ထင်ရှိအောင်မရှိဘူးထင်အဲ့ဒါတော့ IQ နဲ့ပတ်သက်တယ်အဲ့တော့အဲ့ဒီနေရာကိုကမှန်သွားပြီဆိုရင်သာသနာ့နဲ့ကျန်တော့ဒိဋ္ဌိပြုတ်ပြီ။ဒိဋ္ဌိပြုတ်။ဒိဋ္ဌိပြုတ်ပြီးတော့မြတ်စွာဘုရားဟောထားတဲ့တရားတွေ။မြတ်စွာဘုရားဟောထားတဲ့ဒီမြတ်စွာဘုရားရဲ့သမီးရညာမြတ်စွာဘုရားရဲ့ဟောထားတဲ့တရားတွေအဲ့ဒါတွေကိုတန်တရားမရှိတော့။ဒိဋ္ဌိနဲ့ဝိသေကိစ္စပြုတ်သွားတယ်။အဲ့ဒီပုဂ္ဂိုလ်ကသောရကအစိမ့်နေတယ်နိဗ္ဗာန်ကိုခံစားရတယ်။နိဗ္ဗာန်ကိုခံစားရတယ်။ဒီဘဝမှာခံစားရတယ်။အသက်ရှင်နေနေခံစားရတယ်။အဲဒါအဲ့ဒီလိုအတွေ့အကြုံမျိုးအဲ့ဒီ experience မျိုးအေးချမ်းတဲ့ဒီ experience မျိုး IQ ကပြူဖိုင်းဖြစ်သွားတယ်။အရာဆင်းမြဲသွားတယ်။ EQ ကလည်းအဆင်းမြဲသွားတယ်။ negative ဖြစ်တာဘာမှဖြစ်လို့အလုံးစည်တဲ့စကားလုံးနဲ့ပြောရင် IQ နဲ့ EQ ကိုကိလေသာကလာပြီးတော့မနှောက်ယှက်နိုင်တော့အဲ့ဒီအနေထားရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်လို့ခေါ်တယ်အဲ့ဒီနိဗ္ဗာန်ရဲ့အတွေ့အကြုံနိဗ္ဗာန်နဲ့ ਪਰ မဝတ္တန်တိဗုဒ္ဓအဲ့ဒီဟာကဗုဒ္ဓတရားတော်ဗုဒ္ဓဘာသာအားလုံးဗုဒ္ဓဘာသာအားလုံးရဲ့ ideals ဆိုတာက IDEAL အမြင့်မားဆုံးရည်ရွယ်ချက် aspiration အမြင့်မားဆုံးရည်ရွယ်ချက်အဲ့တော့ဘုံတွေအမြင့်မားဆုံးရည်ရွယ်ချက်ကဘာလို့ဆိုတော့ကျင့်စဉ်အနေနဲ့ဆိုရင်သီးခံမှု
အကျမ်းမဖက်ဘူးပန်းတိုင်အနေနဲ့ဆိုရင်နေပန်းနေပန်းဆိုတာကဒီ negative emotion တွေလုံးဝချုပ်ငြိမ်းသွားပြီးတော့ positive တွေပဲချန်တော့တယ်မေတ္တာ၊ကရုဏာ၊မုဒိတာ၊ဥပေက္ခအဲ့ဒါပဲချန်တော့ကိုယ်ဒေါသနဲ့ပြောတယ်လူကိုယ်မနာလိုဝန်ဝန်တိုတဲ့လူအဲ့လူတွေအားလုံးကိုလည်းပဲကိုယ်ကရုဏာနဲ့ပဲချန်အပေါ်စစ်တီမိုရှင်ပဲဖြစ်တယ်တိ။ဒါငြိမ်းချမ်းမှုတမျိုးပဲ။ဒီငြိမ်းချမ်းမှုကသူကမြဲတယ်မမြဲဘူး။အဲ့ဒါပဲကြွားတာပေါ့။မြဲတယ်ဆိုရင်တော့မိယတာတက်မှာဆိုတာအပိဓမ္မာတက်မှာပါတယ်။သူရဲ့အတွေ့အကြုံကမြဲသွားပြီ။မြဲပါ့။အဲ့ဒါတော့နိဗ္ဗာန်ဆင့်ဖြစ်သွားပြီ။အဲ့တော့ပရမနချက်မကောင်းမှုကိုရှောင်ကောင်းမှုဆောင်ပြောင်းစေကုန်တာအဲ့ဒါကဗုဒ္ဓဘာသာရဲ့အခြေခံမူဝါဒ၃ချက်အခုပြောတဲ့ဟာခက်တီးခံမှုခံတရားရဲ့အကျမ်းမဖက်မှုနော်အဝိညာတရားရဲ့နောက်ပြီးတော့နိဗ္ဗာန်ရဲ့ဒီဟာကိုတော့ဘာလို့ခေါ်လို့ဆိုတော့ ideals အုံးတို့အမြင့်ဆုံးမြုံမှန်းချက်အမြင့်ဆုံးမြုံမှန်းချက်ကိုယ်တို့ကိုရပါဠိလေးတစ်ချက်ခန္တီပရမံတဘောတိတေကနိဗ္ဗာန်ပရမံဝတ္တန္တိဗုဒ္ဓနာဟိပပဇိတောပရူပခာတိနာတမနောဟောတိပရံဝိဟေထယံတောဒီဒုတိယကာထာကဒုတိယသံပိုင်းကဗုဒ္ဓဘာသာရဲ့အမြင့်ဆုံးပန်းတိုင်ကိုပြောပြတယ်။အဲ့တော့နှစ်ခုရပါတယ်။တစ်ခုကအခြေခံမူဝါဒနောက်တစ်ခုကအမြင့်ဆုံးပန်းတိုင်။အင်္ဂလိပ်လိုပြောမယ်ဆိုရင်ပထမဆုံးဟာက principles ဒုတိယဟာက ideals အဲ့ဒီဟာတွေအဲ့ဒီအမြင့်ဆုံးပန်းတိုင်ရောက်ဖို့အတွက်ဘယ်လိုလုပ်ရမှာလဲ။အဲ့ဒီ principle အခြေခံမူဝါဒတွေကိုတကယ်လက်တွေ့လို့ရတဲ့အခါမှာဘယ်လိုလုပ်ရမှာလဲ။လုပ်ပုံလို့နေ method လို့ခေါ်တယ်။ method method အဲ့ဒီ method ကလည်းနောက်ဆုံးတစ်ခါလား။ကြားဖို့ပါ။ကုသိုလ်ရအောင်ပါဠိလေးရွတ်ပေးမယ်။နော်။ဒီမှာမြန်မာလိုပြော။အနုပဝါဒောအနုပကာတောပါဠိမောခေသသံဝရောမတိမူတာသဗတ္တသမိပန္တေသသေယနာတနံအတိစိတ်တိသအာယောကိုအေတံဗုဒ္ဓနာသာတနံသာဓုခေါ်တယ်ဒီထဲမှာမြန်မာလိုအချင်းချင်းပြောရင်အချက်၆ချက်ပါတယ်ဒီ method ဆိုတဲ့ထဲမှာအဲ့ဒီအမြင့်ဆုံးပန်းတိုင်ကိုရောက်အောင်အသုံးပြုရမယ်နီးနာ method နီးနာအဲ့နီးလာက6ခုရှိတယ်6ခုအစဒီအပီးတက်မှပုံပုံဟိုဒီပြန်ပြီးတော့အချင်းချင်းပြေးမယ် summarize လုပ်ပေးပါရမတ္တချက်ကအနုပဝါရောဆိုတာသူများကမကောင်းမပြောနေမကောင်းမပြောနေသူများမကောင်းပြောဖို့အတွက်ဆိုရင်သူများမကောင်းကြောင်းတွေးရတယ်လူတယောက်ကောင်းွက်တယ်ဘလောက်အကောင်းကောင်းွက်တယ်ဘလောက်ပဲများများအမကောင်းတာပဲကြီးအဲ့တော့ကြီးပြီးတော့မကောင်းတာဖြစ်သွားအကောင်းတာတရားသုံးလေးပုတ်ထဲမှာပုံမထည့်ပြီးပါဘူးဆရာသမားကိုပူဇော်တဲ့နေနဲ့ထပ်ထည့်အောင်ဓမ္မစရိယတန်းရဲ့ကျမ်းစာတစ်ခုထဲမှာဟမ်ဘုံဘုံရဲ့ဆရာတော်ကြီးရေးထားတဲ့ကျမ်းစာမန္တန်အထာပါဠိအဲ့ဒီကျမ်းစာရဲ့ဤတန်းလေးကိုဆရာတော်ကပါဠိမှားထားတာသူရေးထားတာကျမ်းကြီးအထူးကြီးပဲနောက်အဲ့တော့တကြောင်တပါးရမှာမကြံအောင်ရှင်းပြတာဒါ
တော့ရှင်းပြပေးမယ်အမားကတော့ရှိတယ်ချွေးချက်ကတော့ရှိတယ်ဒါကြောင့်ဒီစာအုပ်ကိုကြည့်တဲ့နေရာမှာဘယ်လိုပုံစံမျိုးနဲ့ကြီးစေချင်တော့ဆရာတော် positive thinking positive thinking အကောင်းမြင်ဝါဒနဲ့ကြီးစေချင်တယ်ဥပမာကြောက်ရည်နဲ့ပြီးပြီးနေတယ်ပြင်းနေတယ်ကြောက်တောင်ရင်ခြေကိုရောက်ပါတယ်ကောင်းွက်တွေရှာမယ်ဆိုအများကြီးရှာတယ်အများကြီးရှာတယ်အဲ့တော့ကောင်းွက်တွေမကြည့်ဘဲနဲ့အဆိုးပဲကြည့်ပြီးတော့ကိုယ်နိုင်ချေမတွေးတွေပဲဖြစ်မယ်ဆိုရင်ဖိတ်ပံပြန်ရှင်ကပြောတယ်တရားနာပေးတယ်ဘုန်းတော်ရဲ့အပိုင်းရဲ့အဓိကခြားတဲ့အပိုင်း၈ပိုင်းနဲ့အပိုင်းနှစ်ပိုင်းပြတ်သွားမယ်ဒီနောက်ကဒီဒိဋ္ဌိနဲ့ရှိလူလည်းရှိတဲ့အမိုက်ကလန်ဆိုတဲ့အမ်ရှေးဦးနောက်ခေါ်တာပေါ့ old brain လို့ခေါ်တယ်အဲ့ဟာအဲ့ဟာကတကယ်သိရှိရရှိရတာကမှ life and death အဲ့ဒီအနေထားရှိရတာကမှအသုံးပြုတယ်ဒိဋ္ဌိတယ်ဆိုရင်အဲ့ဒါမျိုးအသုံးပြုတာညာအဲ့တော့တကယ်လို့ကိုယ်ကနိုင်ဖြစ်ဖြစ်တယ်ဟာမကောင်းနိုင်ပဲလေသွားပြီးတော့တွေးမယ်ဆိုရင်တွေးတဲ့လူတိုင်းတွေးတဲ့လူတိုင်းကိုကိုယ်ကြောင်းစရာလိုပဲမြင်တယ်ကိုယ့်ကိုအန္တရာယ်ပြုမဲ့လူပဲလို့ကိုယ့်အန္တရာယ်ပြုမဲ့လူလို့ပဲမြင်တယ်ဘာဖြစ်လို့အဲ့လိုမြင်တော့ကိုယ်မကောင်းနိုင်ပဲသွားကြည့်လို့သူတို့ရဲ့ကောင်းတာတွေကောင်းွက်တွေကိုမကြည့်ဘူး You feel threatened.စိတ်ထဲမှာအမြဲတမ်းချိန်ချောက်တာခံရတယ်။မကောင်းတဲ့လူကကြည့်တယ်။မကောင်းတဲ့လူကကြည့်။မကောင်းတဲ့လူကကြည့်ရင်ထားကြတော့လူတိုင်းလူတိုင်းကကိုယ်ရံပြူမဲ့လူလိုပဲအဲ့လိုပဲစိတ်ထဲအထင်ပါတယ်။ psychology မှာစိတ်ဓာတ်ပေးတာမှာအဲ့ဒါယောဂံတို့ကိုယောဂဖြစ်ပါ phobia ဖြစ်ပါ phobia ဖြစ်ပါအဲ့လိုဖြစ်တဲ့ပုဂ္ဂိုလ်ကဒီအုံနောက်ရဲ့ရှေ့မှာရှိတယ်။ညာဘက်ကအုံနောက်။အဲဒီအုံနောက်ဟောင်းနဲ့ဒီရှေ့ဟောင်းကအုံနောက်ခေါက်အထမဲ့သူသူတို့ကကအရင်ဆက်သွဲပြီးချင်းချင်းအားပေးနေတယ်။အားပေးနေတဲ့ခါကျတော့ဘာမှမဟုတ်တာလေးနဲ့ကြောက်စရာတို့မြင်တယ်။ကြောက်စရာတို့မြင်တယ်။အဲဘလိုလိုနေနဲ့ကိုယ်တစီကိုပြန်ချောင်းမေးကြည့်ရမယ်ဒီနေ့တရားနာပိသက်ထမှာတစ်စီမချောက်တဲ့လူလက်မြောက်ပါဒီအောင်မမြောက်ဒီတန်းမှာတစ်စီတွေ့ဘူးတဲ့လူလက်မြောက်ပါဒီအောင်မမြောက်တွေ့လည်းမတွေ့ဘူးကြောက်လည်းကြောက်တယ်ဒါကိုတစ်စီကိုပါဘာဖြစ်လို့ကြောက်နေရလဲအကြောင်းတရားနဲ့နေတာတော့ဟုတ်တယ်ကိုအင်ကိုနေတာဘာလို့အချောင်းတရားနေလဲကိုသမီးကိုစားဘာလို့အချောင်းတရားနဲ့စားတာကိုပိုက်ဆံကိုရှာပြီးတော့သုံးတာဘာလို့အချောင်းတရားနဲ့နေတာလဲကိုမနေနိုင်တဲ့အသက်ရှင်နိုင်တဲ့စဖတ်ဖြစ်နိုင်တယ်ဆိုတဲ့အတတ်တည်းရှိခဲ့ဘုံမွန်ဆိုရင်မကြရမ်းမှာအသက်53နှစ်မွေးနေ53နှစ်အသက်ရှင်နေနိုင်တယ်ဟုတ်တယ်မလားနိုင်ချမှာသားနဲ့ပြုခဲ့ဒီလိုမှတာနာပြီ။အဲဒါမှချောင်းကြီးတိချာတိချာတိတိခွန်တိထောင်းနေ။တရားစခန်းတွေလုပ်တယ်တဲ့သူမှစားပြန်တယ်။အဲ့ဒါကောင်းတာလည်းအများကြီးလုပ်။ကောင်းတာလည်းအများကြီးလုပ်တဲ့ဂျာတဲ့အနေပြီးတော့ဒီအကြောက်တရားကိုအခြေခံပြီးတော့တွေးတဲ့အကျင့်ကရှိနေတယ်ဆိုရင်ကြောက်တာလည်းပဲသွားပြီးတော့တွေးမိတယ်အဲ့ဒီတွေးတာဘယ်သူကသွားတွေးတာတော့မသိစရာသွားတွေးတာဘယ်သူကတွေးတာတော့အင်္ဂလိပ်လို subconscious mind ကိုမသိစရာတွေးအဝိဇ္ဇာဦးဆောင်နေစိတ်ကတွေးအဲ့တော့ကြောက်တဲ့စိတ်နဲ့ဆိုရင်ဘယ်ဆံဘလောက်ပဲရှာတာရှာတာဟိုအဖြစ်ခဲ့ရင်ဟိုအဲ့ဟိုအဖြစ်ခဲ့ရင်ဒီလိုဖြစ်ခဲ့ရင်
အဲ့လိုဖြစ်ခင်ဆိုတာ if ဆိုတာအများကြီးအများကြီးအများကြီးရှိတဲ့ပိုင်ဆိုင် enjoy မလုပ်နိုင်မခံစားနိုင်အတ္တိဒုက္ခဘောဂဒုက္ခပိုင်ဆိုင်ရှိလို့လည်းပဲစိတ်ချမ်းသာမရှိနိုင်အတုံးပြတဲ့အခါဘောဂဒုက္ခအတုံးပြတဲ့အခါမှာရတဲ့စိတ်ချမ်းသာမှုမရဘူးအလုကအရန်ကြိုးစားလို့လုပ်တယ်အလုပြီးတော့ရရှိလာတဲ့ပိုင်ဆိုင်ရရှိလာတဲ့ဟိုဘိဆုံးဖြူပြီးတော့စိတ်ချမ်းသာမှုရှိတယ်မရှိဘာဖြစ်လို့မရှိတာလို့ဆိုတော့ကိုယ့်ရဲ့အုံနောက်ကဒီ night ဖြစ်ခဲ့ပဲသွားပြီးတော့ဖြစ်နေအဲ့တော့တကယ်လို့အကောင်းဘက်ကိုတွေးတတ်တဲ့ပုဂ္ဂိုလ်ဆိုရင်နော်လေကိုယ့်နောက်ရဲ့ဘယ်ဘက်က prefrontal cortex ဘယ်ဘက်ကရနောက်ပြီးတော့ hippocampus ဆိုတဲ့နေရာလေအဲ့ဒီနေရာပြန်ပို့ပြီးတော့အကောင်းနေအဲ့တော့အမက်ဂလန်ဆိုတဲ့ဒီနောက်ကဟိုနောက်ကသူကြောင်းစိတ်ဝင်လာတယ်ဆိုရင်အဲ့ဒီနေရာကသူ့စီကိုပြင်ပို့ပြီးတော့မကြောင်းနဲ့မကြောင်းနဲ့မကြောင်းနဲ့ဆိုပြီးတော့အားပေးနေတယ်ဒါကအခုခေတ်နျူရိုလော်ဂျီဟိုနောက်ပိုင်းဆိုင်ရာသိမ့်မပြင်းရကအရန်တိုးတက်တဲ့ခါကျတော့တရားထိုင်နေဆရာတို့လို့fMRI ဆိုတဲ့စက်ကြီးတွေနဲ့ဟိုနောက်ကိုတက်ကုန်လိုက်တာမနစ်တိုင်းစက္ကန့်တိုင်းလိုက်တာကြောက်တဲ့အချိန်မှာဘယ်ဟိုနောက်ရဲ့ဘယ်ဘက်ဘက်ကလုံးလုံးတာမကြောက်တဲ့အချိန်မှာလူတွေပုံမှန်မြေတားရှိရင်ဟိုနောက်ရဲ့ဘယ်ဘက်ကလုံးလုံးတာသူများပုံမှန်လူတယောက်ကကိုယ်ကိုနည်းနည်းလေးလာပြီးတော့ဆန့်ကျင်တာနဲ့ကိုမချမ်းသာလာပြောဦးနဲ့အကျံဖိတ်ခြင်းနဲ့စိတ်ဖြစ်တဲ့ပုဂ္ဂိုလ်ဒီကောင်တော့ငါလှုပ်လိုက်ရရင်ဒီကောင်တော့ငါဥပမာချူပင်ခုတ်ချူမုတ်မချမ်းအဲ့ဒါကြောင့်စိတ်တော့ဆောင်းစင်းနေတယ်အဲ့တော့အဲ့ဒီကြောင့်စိတ်ဖြစ်နေဒီလောရံကိုကြည့်တဲ့ပုဂ္ဂိုလ်ကြောက်စိတ်နေလောရံကြည့်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကြီးသူတို့အောင်နောက်အဲ့ဒီအချိန်မှာသူတို့အနာကဘယ်လိုဖြစ်တယ်ဆိုတော့အဲ့ဒါအကုန်လုံးရှင်းပြီးတော့ကြည့်နိုင်တယ် brain wave ဆိုတဲ့သူ alpha ကိုလည်းအင်းလေးလို့အဲ့ဒါလေးသူပြောင်းလဲတာအကုန်လုံးကြည့်တယ်ဒါဆိုမြတ်စွာဘုရားကနှစ်ပေါင်း2600ခရီးကျောင်းစိတ်အခြေခံပြီးတော့သူများပုံမှန်အကျံဖက်တာမျိုးမလုပ်နဲ့လုပ်ရင်ကိုဘွားကိုလည်းပဲကိုဖြတ်စီတယ်ကျမဗရာပါဠိတော်ထဲမှာသူများအကျမ်းဖက်ပြီးတော့သူများကိုအချိန်ပေါင်း1900တောင်မှဒါတကယ်မနိုင်အချိန်ပေါင်း1000သွားတက်ရတယ်ဆိုတဲ့လူကအကျောင်းစိတ်ရတော့တိုင်းကိုနဲ့မတူတဲ့လူအသက်ရှင်နေတာကိုသူကမကြည့်ရဘူးမကြည့်နိုင်ဘူးအကျောင်းစိတ်တွေဖြစ်နေအဲ့လူတွေကိုဖြိုးဖြစ်မှာဖြောက်ဖြစ်မှာအဲ့ဒီစိတ်မျိုးဖြစ်ပြီးတော့ဘာလဲကျမ်းပဲလေးစိတ်ကျမ်းပဲလေးစိတ်အဲ့တော့အဲ့ဒီလိုအကျမ်းပဲလေးစိတ်မဖြစ်အောင်ယောဂရဏနဲ့တွေ့တဲ့အခါဒါမှမဟုတ်စင်ကုန်မှုတွေနဲ့တွေ့တဲ့အခါတခြားလူတွေကိုယ်လာစင်ကုန်ရခါမှာစိတ်တည်တည်ငြိမ်ငြိမ်နဲ့ပြန်ပြီးတော့ဒီပြဿနာကိုဖြေရှင်းနိုင်တဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဖြစ်အောင်ဆိုရင်ဒေါသဆိုတဲ့ emotion ကိုခိုင်းပြတတ်မယ်အင်္ဂမနိတ္တိရှိရအဲ့တော့အနုပဝါတော့သူများမကောင်းတာမပြောနဲ့အနုပကတော့သူများကိုမနိစ္စနဲ့မကောင်းမပြောနဲ့အဲ့ဒါနံပါတ်၁မနိစ္စနဲ့နံပါတ်၂မကောင်းမပြောနဲ့ဆိုတာကဝစီကံအကုသို့မလုပ်နဲ့ဝစီကံ24ပါမလုပ်နဲ့ချောင်းအနုပကတော့အကျံမဖက်နဲ့ကာယကံဒုစရိုက်မလုပ်နဲ့အကျေချဲတာတော့ကာယကံဒုစရိုက်အတုံးမှာဝစီကံဒုစရိုက်လေးပါအဲ့ဒါနောက်ပိုင်းကျမှချဲတာရှေးပိုင်းနဲ့နဲ့ဆရာတော်မြတ်စွာဘုရားမချဲဘူးတစ်နောက်ပဲကြောက်တာနံပါတ်3ကပါတိမောက်ခေစာတံတော်မိမိရဲ့
မျက်စိနာနှာခေါင်းတိဒီ sensitive ကိုခေါ်တာမျက်စိနဲ့အပြင်အာယုံကိုယူတယ်နားနဲ့အပြင်အာယုံကိုယူတယ်အပြင်လောကအပြင်လောကအတွင်းလောကကနားမျက်စိနဲ့တစ်စင်ဆက်သွဲတယ်နားနဲ့တစ်စင်ဆက်သွဲတယ်နှာခေါင်းနဲ့တစ်စင်ဆက်သွဲတယ်ရှားနဲ့တစ်စင်ဆက်သွဲတယ်ခန္ဓာကိုအပြင်နဲ့ဆက်သွဲတယ်အဲ့လိုဆက်သွဲတဲ့နေရာဌာနမာခုစိတ်ပိုင်း6အဲ6အဲ့ဒီ6ခုကိုလည်းတန်ဝရောစောင့်ရှောက်ပါမျက်စိစောင့်ရှောက်နားကိုစောင့်ရှောက်ဒါဆိုရင်တလားပဲပြောတာအဲ့ဒါကနံပါတ်နံပါတ်၄ဆိုမတ္တိညူတာဆိုဖတ်တတ်သမီးအစားအသောက်ကိုလည်းပဲအတိုင်းတာဒီပါအတိုင်းတာဒီပါဈာမကြီးအတွက်လည်းလိုအပ်တယ်ကိုရှိရတခြားလူတွေတုံးဖို့အတွက်လည်းလိုတယ်။ညတော့ကမ္ဘာပေါ်မှာရှိကြီးအခန့်တရှိသုံးချင်တဲ့စိတ်ကအခန့်တရှိဆက်ကြံဒါကြောင့်ညတော့မယ်ပန္တိသတရားနာတဲ့နာစိတ်ငြိမ်တဲ့နေရာမှာနေကြပါဘုရားဆရာဒါဝိညာဉ်ထဲမှာပါနာနေထဲမှာပါတချို့ပြောတာကဝီနီးဆိုရင်ဟောမလို့ရအောင်ဒီမတရားမလို့ရအောင်ဆိုပြီးတော့ဒီမလို့ရတဲ့ဝါရိတ်တ္တိလအဲ့ဒါတွေပဲပြောတယ်ဆိုပြီးတော့အမှန်တော့လို့ရမယ့်ဟာတွေလည်းပြောတယ်။နောက်တချို့ကဝီနီးကတိလအကြောင်းကိုပြောတယ်လို့ထင်တယ်။အမှန်တိလအကြောင်းကိုပြောတော့မဟုတ်ဒီဩဝါဒပါတိမောထေဟိုကြီးတမာတိကြောင့်လည်းပါတယ်။ပညာကြောင့်လည်းပါတယ်။သိက္ခာသုံးရပါတယ်။သိက္ခာဆိုတဲ့ training ပြောတာနော်လေ့ကျင့်အောင်ပြောတာခဏခဏကောင်းတာပြန်လုပ်တာအဲ့ဒါသိက္ခာပေါ့မြန်မာစကားသုံးတဲ့အင်္ဂလိပ်သိက္ခာနဲ့တခြားဆိုတော့နံပါတ်5ရောက်ပါပြီနောက်ဆုံးတစ်ခုကအဓိစိတ်ဒေသအာယောကိုစိတ်ကိုလည်းပဲတည်ငြိမ်အောင်ဖြူစင်အောင်တရားအထုတ်ပါအခြေ၆ချက်ဟာတပုတ်နောက်ဆုံးတပုတ်တတိယတပုတ်ဒီအခြေ၆ချက်ကိုပြန်ပြီးတော့ကျင့်ချုပ်မယ်ဆိုရင်သူတို့ဘာအပေါ်မှာမကောင်းတာမပြောနဲ့မလုပ်နဲ့လူတွေနဲ့ဆက်ဆံပြီးနေတာနောက်တစ်ခုကမိမိရဲ့မျက်စိနားနှာခေါင်းဒီ द्वार တွေကိုအင်ဂျီတွေကိုဆောင်ရှောက်ပါအစာတောင်းအတိုင်းတာဒီပါ moderation ရှိရစိတ်ညစ်တဲ့နေရာနေပါစိတ်ညစ်တဲ့နေရာနောက်ဆုံးကြတော့စိတ်ကိုဖြူစင်အောင်တရားချက်ဒါက method ဘုရားမှာလာကျင့်ရမယ် method ကျင့်ရမယ်နည်းလမ်းနည်းလမ်းဒီ၆ခုနဲ့မတ္တကအကုန်လုံးမြတ်စွာဘုရားခေါ်ထုံးမှုအဲ့တော့ဩဝါဒပါတိမောက်ကိုဒီနှစ်20လုံးလုံးမြတ်စွာဘုရားဒီဥပုပ်နေနေဆိုရင်မြတ်စွာဘုရားကိုရော်တယ်ဒီစာကြောင်းရှစ်ကြောင်းဒါဝင်ရုပ်ပြတယ်ရဟန်းတော်တွေလည်းလာပရမဆုံးရွတ်တဲ့အချိန်မှာတော့ရာဇဂျုံမြို့ဝေလုံရာဇဂျုံမြို့ရသော်ဘုရားအိမ်မှာဝါ၃ဝါဆိုတယ်ဒီနေ့မှာတပိုးတွေတပိုးတွေလာပြီးကြောက်တယ်သမနေထိုးတယ်တပိုးတွေလာပြီးနေချိန်ဆုံမှုလည်းမရှိဘူး appointment လည်းမရှိဘူးအဲ့ဒါယဟန်တော့1,250ဝေလုံးကြောင့်ကိုရောက်လာတယ်ရသော်ဘုရားရှိတဲ့မြောင်ရောက်တယ်အပါပေါင်း1,250ဒီနေ့မှာတုံညာရှိမထိုးနဲ့ရောက်လာတယ်နံပါတ်1နံပါတ်2အဲ့ဒီ1,250ရဟန်းတော်တွေအားလုံးကရဟန်းတာတွေနံပါတ်3အကုန်လုံးအဲ့ဒီဘေကုနဲ့ရဟန်းဖြစ်တဲ့ပုဂ္ဂိုလ်
ထိတ်ကိုကြောင်းလာတယ်။သူတို့ရောက်လာတဲ့အခါကျတော့မြတ်စွာဘုရားကယဟန္တာပြန်ပြီးတော့ဆုံးမှာ။နောက်ပိုင်းကျတော့ယဟန္တာမဟုတ်တဲ့ပုဂ္ဂိုလ်တွေကလည်းဒါလေးဆုံးမှာ။ဒီဆုံးမှာတဲ့ဟာကိုဒီကောင်းစည်းနေတဲ့သိမနေတဲ့ပြန်အချင်းချုပ်ရင်နံပါတ်၁ကအခြေခံမူဝါဒ principle အဲ့ဒါပြောပြတယ်။ချမှတ်ပြတယ်။နံပါတ်၂ကအမြင့်ဆုံးအပန်းတိုင်း ideals အဲ့ဒါကိုရှင်းပြနံပါတ်3ညတော့အဲ့ဒီအမြင့်ဆုံးပန်းတိုင်စီကိုရောက်အောင်သွားပုံသွားနေ methods အဲ့ဒါကိုရှင်းပြတယ် principles ideas and methods အခြေခံမူဝါဒအမြင့်ဆုံးပန်းတိုင်အမြင့်ဆုံးပန်းတိုင်ကိုရောက်အောင်သွားတယ်နီးအဲ့တုံးကိုဘဝရပါတယ်မလို့ခေါ်တယ်လောလောကူနားလဲအောင်ဆိုရင်တော့သူညာမကောင်းရောမပြောနဲ့အကျံမဖဲနဲ့ဒီခံမှာအစာတော့ဆင်ခြင်မှာအနေနဲ့ဆင်ခြင်မှာတရားထိုင်မှာဒါလေးဒါကိုအော်ရပါစမလို့ခေါ်တယ်အဲ့တော့ဒါကဝိနည်းပိဋကရဲ့အမြုပ်တွေပဲဝိနည်းပိဋကရဲ့အခြေခံပဲဒီကနေပြီးတော့ဝိနည်းပိဋကဖြစ်လာတယ်အဲ့ဒီဝိနည်းပိဋကကိုပဲသံဃာတော်ရှင်တို့များကဒီယူနေတယ်မှာ23ချိန်မြောက်ဒီနေ့စာတော်ပြန်ခွဲထူကြတယ်တခြားမြို့နယ်တွေမှာလည်းလုပ်ကြတယ်ဒါအရေးကြီးနေတာဒီနေ့တေခါပုဂ္ဂိုလ်ယူဆိုတာလည်းယူဆိုတာပေါ့ပြန်ဆိုတာလည်းပြန်ဆိုတာမယ်တခါရင်းနေတဲ့ဒီဝိနည်းဆိုတာဘာပြောတာတော့သူရဲ့အနိတာရကိုရကြည့်ဒီနေ့ဩဝါဒပါဠိမောင်နဲ့ဘုံကအဲ့ဒီအနိဗ္ဗာန်တွေကိုပြောပြီးတယ်။ဒါကြောင့်ဝိနည်းဟာသံဃာတော်အတွက်ပဲဘုန်းကြီးအတွက်ပဲဆိုပြီးတော့မထင်ဘူး။အခုပြောခဲ့တာလူတွေအတွက်အများကြီးအသုံးဝင်ပါလေ။အလုံးမသုံးနိုင်ရင်အလုံးမညညမှုရှိတယ်၊ထုတ်တယ်မှုရှိတယ်၊ရက်ွက်ထဲမှာသုံးနိုင်ရင်အသုံးပြုနိုင် apply လုပ်နိုင်ရက်ွက်ထဲမှာညညမှုရှိတယ်၊ညင်ထင်ဒီမြင်ချမ်းမှုရှိတယ်အလုံးချမ်းမှာဆန္ဒချပါစေ။